Hello,အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကအသားတွေကလည်းမစားချင်တော့ဘဲဟုချင်းဟင်းလေးချက်စားပြမှာဖြစ်ပါတယ်။အရင်ဆုံးဘဲဥလေးတွေကိုပြုတ်ပါမယ်ကြက်ဥလည်းသုံးလို့ရပါတယ်နော်ဘဲဥကတော့ကြက်ဥထက်အရသာပိုစိမ့်ပြီး protein တက်တဲ့ vitamin A တက်ပိုကျွဲဝပါတယ်သူကပြုတ်ရင်ကြက်ဥထက်နည်းနည်းကြာအောင်ပြုတ်ပေးရပါတယ်အဗာကဒီမှာသူ့ကို10မိနစ်လောက်ပြုတ်ပေးပါတယ်ဆယ်ပြီးတာနဲ့ရေခဲရည်တဲ့ခဏစိမ့်ထားပါတယ်မြ မြအေးအောင်လို့နဲ့အရန် overcook မဖြစ်ချင်လို့ပါအေးသွားပြီးနောက်အခွန်ကိုဇွန်းနဲ့ခောက်ပြီးခွာပါတယ်ဘဲဥကကြက်ဥထက်အသားပိုများတဲ့အတွက်ခွာတဲ့အခါမှာအသားတွေမပဲ့အောင်သတိထားပြီးခွာပေးရပါတယ်ဒါဆိုဘဲဥလေးတွေရပါပြီပြီးရင်ဘဲဥအပေါ်ယံလေးတွေကိုမုံပေးပါတယ်နောက်Elvaကဘဲဥကိုငချောက်နဲ့ချက်ပါမယ်ငချောက်တစ်မြောင်းလောက်ကိုစနွေးအနှဲငယ်နဲ့နေထားပါတယ်မညီအောင်လို့ပါငချောက်မရှိရင်လည်းပဇွန်ကြောက်သို့မဟုတ်ချက်တဲ့အခါမှာငမြာရည်လေးထည့်ချက်လဲရပါတယ်နော်နောက်ဟင်းအနစ်ချက်ဖို့ကြိတ်ထားတဲ့ကြက်သွန်နီ9လုံးကြက်သွန်ဖြူထမင်းစားစွန်းတစ်စုံပါလီထားတဲ့ခရမ်းကျင်သီး9လုံးရုံးမရေသီးမကြီးရည်အနှဲစီသက်ရွက်အနှဲငယ်ချမ်းထားတဲ့ငရုတ်သီးစိမ်အနှဲငယ်ဟင်းထဲမှာအုပ်ဖို့နနံပင်အနှဲငယ်ပြီးရင်အိုထဲမှာစီထမင်းစားစွန်းတစ်စွန်းလောက်ပူအောင်လုပ်ပါတယ်။နောက်ဘဲဥလေးတွေထည့်ပါတယ်။သူ့ကိုနည်းနည်းလေးအပေါ်အသားလေးကျွတ်လာအောင်ကြော်ပေးပါတယ်။ကျွတ်လာပြီဆိုရင်စားလက်ဖေးစွန်းတော်ကငရုတ်သီးအစိမ့်မုံလက်ဖေးစွန်းတော်ကနဲ့စနွင်းစွန်း၄ပုံတစ်ပုံထည့်ပါတယ်။ဒါတွေအလုံးကိုတေချာလေးအရသာနှံ့သွားအောင်လုံးပေးပါတယ်ဒီလိုလှုပ်ချင်းအပြင်ဦးလေးတွေကအပေါ်အသားလေးတွေတင်းတင်းလေးနဲ့အရသာပုံဝင်ပြီးပူစားကောင်းပါတယ်နော်ပြီးရင်အနှစ်ချက်ဖို့အတွက်စီထမင်းစားစွန်း3စွန်းလောက်ထည့်ပါတယ်နောက်ကြိတ်ထားတဲ့ကြက်သွန်ကြီး9လုံးထည့်ပါတယ်Elvaကဒီမှာဟင်းနှစ်များလေးကြိုက်တော့ကြက်သွန်ကြီးများသုံးတာပါနော်ကြက်သွန်နီနူးလာပြီးစီပြန်လာတဲ့အထိကြော်ပေးပါတယ်။နောက်ကြက်သွန်ဖြူထမင်းစားစွန်းတစ်စွန်းထည့်ပါတယ်။နောက်စီသက်ရွက်အနှဲငယ်မွေးအောင်ထည့်ပါတယ်။နောက်စနွေးအနှဲငယ်ထည့်ပါတယ်။ငချောက်လေးထည့်ချက်ပါမယ်။ငချောက်မရှိရင်ပဇွန်ကြောက်သို့မဟုတ်ငမြာရည်လေးထည့်ချက်ရင်လည်းအဆင်ပြေပါတယ်နော်။ငချောက်ကိုကြက်သွန်နဲ့ရောပြီးတေချာလေးမွေးလာအောင်စီသက်ပေးပါတယ်။ပြီးရင်မီးလျှော့ပြီးဇီရာလက်ဖေးစွန်းတစ်စွန်းထည့်ပါတယ်။အားလုံးမွေးလာပြီးကြက်သွန်လေးတွေလည်းကျွတ်လာပြီးဆိုရင်ခရမ်းကျင်သီး9လုံးထည့်ပါတယ်။နောက်ငရုတ်သီးအစိမ့်မုံထမင်းစားစွန်းတစ်စွန်းထည့်ပါတယ်။ပြီးရင်အားလုံးကိုရောမွေပေးတယ်။ငရုတ်သီးစိမ့်အနှဲငယ်လေးထည့်ပါတယ်။ရေချောက်လာရင်မတူးအောင်ရေနည်းနည်းထည့်ပြီးလုံပေးပါတယ်။နောက်ဟင်းမွေးမဆလာထမင်းစားစွန်းတစ်စွန်းထည့်ပါတယ်။ဒါကတော့ကိုအမွေးကြရင်ထည့်လို့ရပါတယ်နော်။အရမ်းများရင်တော့ခါတတ်ပါတယ်။ဒီနေရာမှာအရသာအတွက်စားလက်ဖေးစွန်းတစ်စွန်းနဲ့ကြက်သားမုတ်လက်ဖေးစွန်းတစ်စွန်းထည့်ပါတယ်။အားလုံးကိုElvaတေချာလေးလုံပေးပါတယ်။ဒါမှသာဟင်းအနစ်ကအစိမ့်နဲ့မထွက်ပဲအရသာရှိမှာပါ။9မိနစ်လောက်လုံးပြီးရင်တော့ရေထည့်ပြီး15မိနစ်လောက်အနစ်တွေနူးဤသွားအောင်တည်ပေးပါတယ်။နောက်ဒီအနစ်ထဲကိုအချင်အတွက်မကြီးသည့်အနစ်ထမင်းစားစွန်းနဲ့စွန်းထည့်ပါတယ်။အချင်ကတော့ကိုဖြော်ထားတဲ့မကြီးအနစ်အပြည့်အကျဲပေါ်မှာမူတည်ပါတယ်နော်။မီးကြည့်ပြီးအချင်ကြိုက်တဲ့လောက်ထည့်လို့ရပါတယ်။ရေလေးလည်းလိုတလိုထည့်ပါတယ်။ဒါဆိုအနစ်ရပြီဆိုရင်ကြော်ထားတဲ့ဘဲဥလေးတွေထည့်ပါမယ်။နောက်ရုံးမရေသီးထည့်ပါမယ်။သူ့ကိုရေအနှဲငယ်ထည့်ပြီးခဏအရသာဝင်အောင်တည်ပေးပါတယ်။ဒီခါနီးလေးမှာတော့Elvaကမဆလာလေးထပ်အုပ်ပေးပါတယ်။နံပင်လေးလည်းအုပ်ပေးပါတယ်။ ဒါ
ဒါဆိုရင်အရန်မွေးပြီးအရသာလည်းအရန်ရှိတယ်ဘဲဥချင်ဟင်းလေးရပါပြီနော်။ဘာတို့အိမ်မှာကဘဲဥချင်ဟင်းဆိုရင်ဒီလိုအနှစ်မများလေးနဲ့စီပြန်လေးချက်တာအရန်ကြိုက်တာပါနော်။သူကိုငရုတ်သီးစားတောင်းလေးနဲ့တွဲစားရင်အရန်ကိုထမင်းမိန်စီပါတယ်နော်ဒီဟင်းလေးကချင်းဆက်အရသာဖြစ်ပြီးဘဲကိုအနှစ်လေးကစိမ့်စိမ့်လေးနဲ့ဆိုတော့အရန်ကိုစားကောင်းပါတယ်နော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်